မကြစေရအောင်အမြန်ဆုံးနည်းနဲ့ကျွန်တော်တို့ဖြည့်ရှင်းဖို့လို့တို့ဒီအချိန်မှာပြောချိန်တန်လို့ကျွန်တော်တို့လာလိုင်းပေါ်မှာလက်တက်ပြောရခြင်းဖြစ်ပါတယ်အကြောင်းရင်းကတော့เนาะကျွန်တော်တို့အခုຫນွေဥဖုံဖုံຫນွေဥဖုံဖုံပြဿနာຫນွေဥဖုံကြီးပြဿနာပေါ့เนาะတစ်ဖက်ကလည်းဆွဆွဲတယ်တစ်ဖက်ကလည်းတိကျမှုမရှိဘဲနဲ့ဆွဆွဲတဲ့အတွက်ဒီနှစ်ဦးကြားမှာကျွန်တော်တို့ကအမြန်ဆုံးဖြည့်ရှင်းဖို့အမြန်ဆုံးဖြည့်ရှင်းဖို့ဒါကျွန်တော်ဖြည့်ရှင်းညီကိုတွေကလည်းဖိတ်ခေါ်လိုက်ပါတယ်เนาะအားလုံးမင်္ဂလာပါFreedom of Myanmar channel မှာကြိုဆိုလိုက်ပါတယ်။နေ့စဉ်တတိယသတင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံရေးဆွေးနွေးတောင်းတချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်တောင်းတချက်ပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။အမြန်ဆုံးအခုဟာပြဿနာတစ်ခုဖြစ်ပြီလားဆိုရင်ပြဿနာတွေကမတုံယုံနဲ့မပြီးတော့ဘူးဗျအဲ့တုံယုံနဲ့မပြီးတဲ့ကိစ္စဟာဒီတော်လန်ရေးအတွက်အရန်ထိခိုက်နေတာလေเนาะဒါကြောင့်မို့ကျွန်တော်တို့ကဒီပြဿနာကိုအမြန်ဆုံးနည်းနဲ့ဖြေရှင်းပေးဖို့เนาะຫນွေဦးဖုံဖုံကိုလည်းဖိတ်ခေါ်တယ်ဒီဘက်ကနင်နာနဲ့เนาะဒါဟိုမောင်နှမသားချင်းမဆာနာလို့ပြောတာပြောနေတာလည်းမဟုတ်ဘူးเนาะအားလုံးဒီပြဿနာကိုဟုတ်ရင်ဟုတ်တယ်မဟုတ်ရင်မဟုတ်ဘူးကျွန်တော်တို့ဖေကြီးညီကိုတွေကလည်းပြက်ပြက်သားသားကိုဆုံးဖြတ်မှာအဲ့ဒါကိုအဲ့တော့ဒီပြဿနာကိုဖြေရှင်းမှာဖြစ်ချင်းမှာဖြစ်ချင်းရပါဒါမှကျွန်တော်တို့ကတော်လန်ရေးအတွက်အနောက်ဆက်မဖြစ်မဖြစ်ရအောင်လို့အမြန်ဆုံးနည်းနဲ့ဖြစ်ချင်းရပါနော်အခုဆွဆွဲတဲ့လူကလည်းတက်သေးခိုင်မာတိကျဖို့လိုတယ်နော်တက်သေးပဲအခုမြင်ရတာအာနေချက်တွေအာသာချက်တွေမြင်နေရတယ်နော်အဲ့ဒါကြောင့်မို့လာမဖြစ်ရှင်းရဘူးလားလာမဖြစ်ရှင်းရရင်တော့ကျွန်တော်တို့ဖြည့်ကြီးအဖွဲကတော့တမျိုးတစ်ဖုတ်လှုပ်ဆောင်သွားရလိမ့်မယ်နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအားဖြစ်ပေးနေတာဝန်ညံပေးနေတာကျွန်တော်တို့ကเนาะခမားတို့ကြွေးကြော်ထားတဲ့2023မှာအာနာရှင်အမြင့်ပြုတ်ရမယ်ဆိုတဲ့စကားလုံးနေတာခမားတို့ပြန်စဉ်းစားကြเนาะအဲ့ဒီအတွက်အရန်နောက်နေစေတယ်အရန်ပုံရိပ်ကြတယ်ဆွဆွဲမယ်ဟိုတဖက်ကဆွဆွဲကျွန်တော်တို့ကဟိုအမှန်တရားတွေ့ကိုဆုံးဖြတ်မယ်တော့ပြက်ပြက်သားသားကိုဆုံးဖြတ်မှာဒီပွဲကဟုတ်ကဲ့မင်္ဂလာပါကိုကျော်ကြီးမပြောလို့မဖြစ်တော့ဘူးမပြောလို့ကိုမဖြစ်တော့တဲ့အခြေအနေရောက်လာလို့ဟုတ်ကဲ့ကျွန်တော်တို့ကလည်းဖုံးကြီးမှားနေတယ်ဆိုရင်ပြက်ပြက်သားသားကိုကျွန်တော်တို့ပြောမှာဟုတ်ပြီအဆွတ်ဆွဲခံရတဲ့လူမှားနေရင်လည်းကျွန်တော်တို့ကပြက်ပြက်သားသားဆုံးဖြတ်မှာနော်ဒါကြောင့်မို့ခမားတို့တွေအချိန်ဆွဲမနေကြနဲ့အချိန်ဆွဲမနေကြနဲ့နော်တော်လန်ရေးအတွက်အမိုက်တစအဖြစ်မခံကြနဲ့မနေထင်လာတက်ရှင်လာတက်ရှင်ညနော်မနေထင်လာတက်ရှင်ညအလကခွေးခွေးဝမ်းတော့လေးလေးမပြနေရနဲ့ခင်ဗျားတို့ပြဿနာတစ်ခုရှင်းပြီး
阿面侬比用心呀，阿那个招人一拽，阿闹事不得，阿面侬谁拿家？喏，咱侬便宜不下来，阿满地呀拽得苦菜呢。你亏的也猛看米着，喏，你亏的我猛看米着，啊，谁看米着？江老路啊，满地牙多的苦，别别咋咋弄的了。哎，你着阿龙嘞，喏，这样路，别别咋咋撇撇样路，明明的，看明路，哪要不着撇新家吧，喏。碰碰麦干嘞，都别干，苦看搬困的，地别干嘞，都都你拿他的，那是也套他的呢。实心表来没表？看明路吃表来的，这是也套他的呀。看明路自己编辑呀。喏，咱们阿老辈，哦，特地背背样的，我是说他呢，特地炒他的呀。他们那米地呀，是啊，他们那蒸他背背，喏。地背个包扎把那手背着，咱们话娘们没蒸呢。地背个呢，伊斯兰把那文手背着，咱们话娘们没蒸呢。喏，阿弟家嘛，咱们话别别咋咋，满地呀拽些地背不。心里是你的，大伙都拿来拿来不高呢，拿来谁去拿不？喏，大家不面容偏心家，他啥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 呢？没比没比呢？没收呢？没漏家呢？到那一段，看面路卖的啥？没偏心，没偏家呢？喏。大人啊，到了一段嘛，手脚可老的流血呢。哎，着阿龙，啊，我地别在那嘛，八文八三你家的留的阿龙，拿出来，出来，叫那路配靠吧的。阿龙出来，你别讲来出来，碰你别讲来出来，你你那里的苗子米的别讲来出来。阿达哦，滴滴家家出来家吧。我正好明年阿达，我那表子路边喏，阿那这里阿娘也明年阿达，阿达这啦，阿达这个奶奶里边对阿达，阿那这里娘里的。大家我正好连你配合来吧的，阿娘新娘吧，你给啥？你表子哪？喏，路路，路的路路的个嘞，喏。他们都记不着，巴黎来不？巴黎来不？咱老路啊，身上背你的，记你的，咱老路啊。喏，你别在那阿婆嘛，咱老路，阿里阿婆嘛，他们路也只是，阿吃来婆嘛，咱老路记你的。阿里一转，阿面容偏新娘嘛。别羡慕了，别夸来吧嘞。喏，阿龙阿龙，第别在那嘛，八文八三的那路的阿龙，亏的王大龙，他们家谁让你立没来变呢？他们家立来变的了，骂你的南阳的立来变的家了。他们家表着。因变迁的亚比索，你讲武松那路啊，西宋南边嘛高人马匹没嘞，他们路也是一把的，你这个老女啊，好点呀。那这种路，这看嘞，表表他比比喏，
ကျွန်တော်တို့ကမှန်တဲ့ဘက်ကအမြဲရှိနေတယ်ဆိုတာမေချစ်သူကြီးဟုတ်ကဲ့လွတ်ထားလိုက်လို့မရတဲ့အခြေအနေကိုရောက်နေလို့နော်လွတ်ထားလိုက်လို့မရတဲ့အခြေအနေကိုရောက်နေလို့ဒါကျွန်တော်တို့ဂျားတဲ့ကဝင်ပါတာဘာကြောင့်လဲဆိုတော့ဒီတော်လိုင်းကြီးမှာကျွန်တော်တို့မြေပြင်မှာမတိုက်ပေမဲ့ကျွန်တော်တို့အများကြီးအနစ်နာခံရတာအများကြီးပါတယ်နော်ထုံနီတူစွာပဲယခုဖြစ်နေတဲ့ပါဝင်ပတ်သက်နေတဲ့ဒီပြဿနာတွေကလူတွေလဲကျွန်တော်တို့လိုပဲအားလုံးပေးဆက်ပြီးတော့အနစ်နာခံထားကြတာအဲ့ဒီတော့အမှန်တရားတစ်ခုပေါ်ဖို့အတွက်အမြန်ဆုံးအမြန်ဆုံးဖြည့်ရှင်းဖို့ဖိတ်ခေါ်လိုက်ပါတယ်အားလုံးနော်အားလုံးဖိတ်ခေါ်လိုက်ပါတယ်ပြဿနာကတစ်ခုမပြီးသေးဘူးနောက်တစ်ခုကထပ်တိုးလာတယ်တစ်ခုမပြီးသေးဘူးနောက်တစ်ခုကထပ်တိုးလာတယ်ဇေဆက်တယ်လို့ပဲဆက်နေတာပြဿနာတွေကဒါကြောင့်ကျွန်တော်ပြောတာသက်သေးတွေကအခုချပြနေတဲ့သက်သေးတွေပေါ့နော်အခုကတဖက်တယ်ဆွဆွဲတဲ့ဘက်ကတဖက်တယ်ဆွဆွဲတဲ့ဒါလူတွေကလည်းအာနေကြတယ်အများကြီးမြင်နေရတယ်ဟုတ်ကဲ့မှန်တဲ့သူမှန်မဲ့ထင်တဲ့လူတွေလာကိုဖြည့်ရှင်းရမယ်ဖြည့်ကိုဖြည့်ရှင်းရမယ်ဒီပြဿနာဖုံဖုံဘဲကတော့၎င်းနှွေးဖုံဖုံဘဲကတော့၎င်းနော်ဒီဘက်ကအမျိုးသမီးတွေအဖွဲ့အဆွဆွဲအစော်ကားခံတဲ့အမျိုးသမီးဘက်ကတော့၎င်းကိုမှန်တယ်ထင်လာရောက်ဖြစ်ရှင်းမှုဖိတ်ခေါ်လိုက်ပါလေပြည်သူတွေကဇဝေဇဝဖြစ်အောင်မလုပ်ကြပါနဲ့ဝေဝါးသွားအောင်မလုပ်ကြပါနဲ့အယံကိုဒုက္ခရောက်နေကြပွဲမရှာကြနဲ့ပွဲရှာတယ်ဆိုရင်ကိုယ့်ဘက်ကခိုင်မာမှုသက်သေအထောက်ထားနဲ့အခုဆွဆွဲနေတဲ့သက်သေအထောက်ထားတွေကကျွန်တော်တခါနဲ့ပြောလိုက်မယ်ခိုင်လုံမှုမဖြစ်ဘူးတဖက်ကခမည်းတော်ဆွတ်ဆွဲနေတာဖုံးကြီးတပါးဆိုတာလဲသတိထားကြအောင်ဒါအမှန်မှန်ဟိုဆုံးဖြတ်ပေးနေတာမဟုတ်ဘူးเนาะအမှန်မှန်ဆုံးဖြတ်ပေးနေတာမဟုတ်ဘူးအေးခမည်းတော်မှန်တယ်ထင်လာရောက်ပြီးတော့ဖြည့်ရှင်ပေးကြပါလို့ဖိတ်ခေါ်လိုက်ပါလေခမ ्या တို့ဖြည့်ရှင်တဲ့အချိန်မှာခမ ्या တို့မှန်လို့ရှိရင်ဖြည့်ကြီးအဖွဲကတစ်ဖွဲ့လုံးခမ ्या တို့ပြက်ပြက်သားသားထောက်ခံပေးမယ်ဖုံဖုံဘက်ကလည်းဖုံဖုံဘက်ကမှန်ခဲ့လို့ရှိရင်ဖြည့်ကြီးအဖွဲကတစ်ဖွဲ့လုံးပြက်ပြက်သားသားထောက်ခံပေးဖို့အစဉ်နဲ့ရှိနေတယ်ဆိုတာအတီးကနေအတိလင်းတစ်ခါလဲကြောင်ကြပြေးလာအတိလင်းသတိပေးလာဟုတ်ပြီလားဟာပြဿနာတွေကလေနှွေဦးတော်နိုင်ကြီးပြဿနာကြီးကတောက်လျှောက်ဖြစ်လာတယ်တောက်လျှောက်တောက်လျှောက်တောက်လျှောက်ခဏကြာအမေရိကန်ကဝက်မဲလုံးစင်ကြမ်းမ
No, tak sah pula. Bukan kah, pansel lo, NUG, MOD, ah. Okay, amian itu yang pilih ni lah. Aku di Mega Mart, tanah ni, ada. Amian itu yang pilih ni lah. Dah jamu, mana nasi cilu, tapi ni tapi, no. Mangkang ni dua le, mak kui lekang orang dah lari ni, lu dah bilai, no? Okay, nak pelong korang, cengku, ager dong lu melong ni, no? Nak pelong korang, percaya lah lu, dah susu cina di mak kau, kau ni lah, no? Malaya ni lu, lama siapa ni lu ah? Lautan muda kulo macam orang sama ni, no? Lama siapa ni lu? Lama siapa ni lu ah? Biuri wewang, miao miao, ni wang zong ni, pan ti ni jah. Okay, aku lama labi, pung-pung mereka lor pemboh, no, hobe mereka lor hobe, tak cenderung, macam pialu di sini mah, no, di sini mah cenderung macam pialu, tapi tu tak di tahu tali ka, cenderung cik dah lor, tak kulo biasa mah wo no, tu tu ye tak di tahu tali ya, tapi ya dia yang mah yin san pi xin yang mei su yin sao xie gui mei de ti tao ta li bian ni no sao xie gui mei de ti tao ta li bian ni da zhen nao mi zhen nao mi zhen nao biao la zhen nao mi zhen nao biao la an ne zhe di mian yi zui ni ya le mana ya, hoda bo, dah tapi teh mian ni lu, mana lu lo titi cha, macam pihon lagi apa ni, no? Hobe ga ni nak le suwi lo, ah, tua yau bi lo wayan bi, amian le wayan bi dah lu, baru ah, dekai dah, ayi biar tu nama. Pemimpin yang musuh belu lama, belu lama ni. Tapi tahu tak mereka biasa musuh belu lama ni. Dah jangan terlalu ada minyak jangan pelan. Okay, dah minyak dah jangan pelu ya ni. Lawan ini lah, jisul lagi ni. Baca lagi solo, eh, apa mah? Pilih ni ni ada pala, pala kau pala ni. Mama ni biar, no? Kau tu lah, si lah sura. Tapi cenderung mah minta de, eh tu ye pialah de, tadi tau tau le, cenderung di cari lah ni way. Okay, kalung ciri way, no, kalung ciri way, kalung. OK, mana? Cenderung aku lalu saja ada fine aro di tadi kan aro di kemesan pun boleh share korang dek. Atau fine aro tak cahpu bibi cenderung, no? Telau ni susu macam ni, aman dia asal lah, hebat lah.
ဟုတ်ကဲ့ဟိုဒီမှာဟိုဘုံဘုံကိုအားပေးနေကြတဲ့ကျွန်တော်ညီကိုမောင်နှမတွေရောဒီဘက်ကနစ်နာတဲ့နစ်နာပါတယ်ဆိုတဲ့မိန်းကလေးဘက်ကရောအားပေးနေကြတဲ့ညီကိုမောင်နှမတွေလည်းတေချာစဉ်းစားကြပါနော်တေချာစဉ်းစားကြပါအမှန်တရားအတွက်ပေါ်ပေါက်လာရင်ကျွန်တော်တို့ကပြက်ပြက်သားသားဆုံးဖြတ်ရမယ်ပုဂ္ဂိုလ်ပိုင်းဆိုင်ရာကြိုက်လို့ကြိုက်တယ်ဆိုပြီးတော့ဇွတ်မိတ်ပြီးတော့အားပေးဖို့မလိုဘူးဒီတော်လိုင်းရေးမှာနော်အားကိုယုံကြည်ရတဲ့လူပဲဆိုပြီးတော့မှန်မှန်တဲ့ဆိုပြီးတော့ဇွတ်မိတ်ပြီးတော့အားပေးတဲ့ပုံစံမျိုးကိုမလုပ်ပါနဲ့အမှန်တရားအတွက်ကိုရဲရဲရက်တီပေးတဲ့ရက်တီပေးဖို့လိုတယ်ဒီຫນွေဦးတော်လိုင်းကြီးကလည်းအမှန်တရားအတွက်ရက်တီပေးကြလို့ဒီຫນွေဦးတော်လိုင်းကြီးကယနေ့အထိအောင်းအောင်းမြင်မြင်နဲ့ရှိနေတယ်ဆိုတာဒါအားလုံးလည်းအမြင်ပဲတက်လေညီလေးတက်ပါတက်ချင်းတက်လေရေချက်ကိုခမားကဘာမိုးလို့လဲဆိုရင်ခမားလာတချိတ်လိုက်စကားတွေအများကြီးမပြောနဲ့ခမားဘယ်အရာကိုဆွေးနွေးနေတာလဲဒီမှာကျွန်တော်လက်ခံပေးမယ်လာတက်လာချမ်းကိုဆိုတဲ့ကောင်ဘယ်ဖွဲ့စည်းကလည်းမသိဆိုတာလာမမင်းနဲ့မသိချင်လာတချိတ်ငါလက်ခံပေးမယ်မင်းကတော့ဟိုမှာပုံလင်းတော့ဟိုကိုပရိုဖိုင်ပုံလင်းတော့အမှန်မတည်ရဲပဲနဲ့မင်းကဘာမင်းခမရဘာအဖွဲ့စည်းကလဲဆိုတော့လာမေးနေငါဘာအဖွဲ့စည်းလဲဆိုတာငါချပြစရာလည်းမလိုဘူးရှင်းလားအဖွဲ့စည်းရှိမှလှုပ်ရှားလို့ရတာမဟုတ်ဘူးဒီနိုးဦးတော်လည်းရေးရနော်အဖွဲ့စည်းမရှိပဲနဲ့လှုပ်ရှားနေတဲ့အဖွဲ့စည်းလူတွေအများကြီးရှိတယ်ဆိုတာမင်းကောင်းလဲမှာအမျက်မှားတာဟုတ်ပြီလားဟုတ်ကဲ့ကျွန်တော်နားလည်ပါလေအဲ့ဒါတော့ဒါကြောင့်မို့တခါပြောလိုက်မယ်เนาะလိုက်ရအရှိကြီးလည်းပြောလို့မကောင်းဘူးเนาะအားလုံးပဲအခုပြဿနာတက်နေတဲ့လူတွေအားလုံးကိုရှင်းပြဖို့ဖိတ်ခေါ်ပါတယ်ဖုံဖုံကလည်းမဟုတ်ရင်မဟုတ်ဘူးဆိုတဲ့ statement တွေထုတ်ပေးရမယ်ရှင်းရရမယ်ဒီဘက်ကလည်းဆွတ်ဆွဲထားတယ်ဆိုတော့သက်တည်းအထောက်ထားရလဲတိကျပြည့်စုံရမယ်ဟုတ်လားဒါကဖြစ်ရှင်းနည်းပဲအမြန်ဆုံးဖြစ်ရှင်းနည်းပဲအာမဆဲပါနဲ့ဗျာမဆဲပါနဲ့မဆဲပါထားလိုက်ပါနော်ဒါကျွန်တော်တို့နှွေးဦးတော်လိုင်းရဲ့အတွက်မနောက်နှေးအောင်မကြန့်ကြအောင်ပုံရိပ်မကြအောင်ပုံရိပ်ကတော့ပြောနေစရာမလိုတော့ဘူးဒီလိုပုံစံအားတော့ဟုတ်တယ်ဒီတော်လိုင်းရဲ့မှာလည်းလှုပ်ရှားတဲ့လောက်စားတဲ့လူတွေလည်းအများကြီးရှိတယ်နော်ဒီစစ်ခွေးတွေကလည်းကလိန်ကကျင့်နဲ့ဝင်လာတာအများကြီးရှိတယ်ဒါကိုတတိကြီးကြီးနဲ့ကျွန်တော်တို့ကတော့ဒါဘယ်မလိုက်ပဲနဲ့အမှန်တရားအတွက်ကိုမြင်မြန်ပြီးဆုံးအောင်နော်မြင်မြန်ပြီးဆုံးအောင်ဆိုပြီးတော့ဒါကျွန်တော်တို့လာရောက်ပြီးတော့လိုက်တက်ပြောပြီးတော့ဖိတ်ခေါ်လိုက်တာ
အဲ့ဒီအားလုံးအတွက်ကိုကျွန်တော်တို့ကပြက်ပြက်သားသားဆုံးဖြတ်သွားဖို့အညီလေးကိုလည်းလုံးမတောက်ဘူးကွာအဲ့ဒါကြီးဟာနှုံနောက်နေ့ကျမှတေချာသင်ရအောင်မယ်ဟာဟုတ်ကဲ့အဖုံဖုံနာအဲ့လိုပြောစတဲ့ပြောပြောတကယ်မိတ်ခဲ့လို့ရှိရင်ဒါတို့လာရှင်းရရမယ်ဒီကိစ္စကိုနော်လာရှင်းရရမယ်တကယ်တို့ဘက်ကစစ်စစ်ခိုင်းလုံးမှုအပြည့်နဲ့လာပြီးတော့ရှင်းမယ်ဆိုရင်လဲကျွန်တော်တို့ကတော့ဒီဘက်ကရောဟိုဘက်ကရောကြည့်ပြီးတော့ကျွန်တော်တို့ပြက်ပြက်သားသားကျွန်တော်ဆုံးဖြတ်မယ်ကျွန်တော်ယက်တိမယ်ဆုံးဖြတ်ရအောင်လဲကျွန်တော်တို့ကဘာကောင်းမှလည်းမဟုတ်ဘူးနော်အမှန်တရားအတွက်ကိုကျွန်တော်တို့ပြက်ပြက်သားသားယက်တိဖို့ယက်တိပေးဖို့နော်ကျွန်တော်လာပြောရရင်ဖြစ်တယ်ပြည်သူတွေလည်းစိတ်အနောက်ချက်ဖြစ်တယ်တော်လိုင်းရဲ့အတွက်လည်းအနောက်ချက်ဖြစ်လို့မြန်မြန်ပြီးဆုံးတော့အောင်ဆိုပြီးတော့နော်တဖက်ကကြည့်လေတော်လိုင်းဖုံဖုံတဖက်ကကြည့်လေတော်လိုင်းမှာပါဝင်လှုပ်ရှားနေတဲ့ဒီတော်လိုင်းအမျိုးသမီးတွေပဲเนาะဒါကြောင့်မို့ကိုမှန်နေတဲ့ရင်ရဲရဲလာဖြစ်ရှင်းရပါဒါပဲပြောချင်တယ်ဗျာเนาะအားလုံးကျေးဇူးတင်ပါတယ်เนาะအားလုံးပဲကျွန်တော်နောက်နေ့မှဆက်တွေ့ကြရအောင်ဘယ်လိုဖြစ်ရှင်းရမလဲဆိုတာကျွန်တော်စောင့်ကြည့်အောင်เนาะအဲ့လိုအဖြစ်ထွက်လာတဲ့ခါကျရင်လေဒီမှာကြည့်ရှုနေတဲ့ကျောင်းကြီးကိုမောင်မလေးလေပြက်ပြက်သားသားအမှန်တရားပဲကိုရက်တည်ရဲရမယ်ဒါပဲပြောချင်တယ်ဗျာအားလုံးကျေးဇူးတင်ပါတယ်နော်